နေတာစားလို့ဘဝမော်လီဒီပြောင်းလန်းစမ်းကြပါစေဒီနေ့ဒီနေ့အာရချမ်းမြေတို့တရားအောင်ဒီရှင်သာယာဘဝမှာပညာဉာဏ်မြင့်မှာရိုးသားဆုံးသာဖြတ်တန်းသွားတရားနဲ့တရားကူပါဆုံးမြတ်တဲ့မှာကုန်းကုန်းကြိုးစားဖို့မြေရန်လေးပြတမ်းဖို့ရှိရှိတဲ့အတော်ကြီးတဲ့ကိုကြိုးပဲသိတဲ့လူတွေမဖြစ်အောင်လို့ကြိုးစားမယ်ဒီနေ့ကစားဒီနေ့ကစားလို့စိတ်လုံးတွေပျော်ရွှင်လန်းဆန်းကြပါစေဖြူစင်စိတ်ထားအာရချမ်းမြေချင်အောင်မပြေပညာဉာဏ်နဲ့ခိုင်မာကိုချင်းတရားယူသားဆုံးကဖြတ်တန်းသွားညွတ်တဲ့တို့ခွန်အား